ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စေ2100ချက်ပြပရောက်လှူသားလာစာနှုန်း2900ချက်ပြင်ပပေါက်စေ3381ချက်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စေ1569.8ချက်ပြပရောက်လှူသားလာစာနှုန်း2168ချက်ပြင်ပပေါက်စေ2514ချက်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2305ချက်ပြပရောက်လှူသားလာစာနှုန်း3184ချက်ပြင်ပပေါက်စေ3981ချက်ထိုင်းတဘက်ကိုစစ်ကောင်စီတက်မှတ်စေ 61.24 ချက်ပြင်ပပေါက်စေ 98.34 ချက်မလေးရှားဒရင်းကီကိုစကောင်စီတက်မှတ်စေ 462.15 ချက်ပြင်ပပေါက်စေ 964 ချက်ပေါက်စေရှိပါတယ်ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ22,800ချက်ရွှေကုန်တဲ့အတင်းတက်မှတ်စေ22,800ချက်ပြင်ပပေါက်စေ35,500ချက်15ပိတ်ရီတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ23,3385ချက်ရွှေကုန်တဲ့အတင်းတက်မှတ်စေ233,395ချက်ပြင်ပပေါက်စေ33,300ချက်ပေါက်စေရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်းနှုန်းတွေကတော့ဒီဇယ်တလီတာကို2400ချက်ပရီမီယံဒီဇယ်တလီတာကို2495ချက်Outday 92 တလီတာကို2125ချက် Outday 95တလီတာကို2240ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး4100ချက်ပြင်ပပေါက်ဈေးမှာတော့9500ကနေ10000ဝန်းကျင်ကြားဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။